အိန္ဒိယနိုင်ငံကနေပြန်လည်ရောက်ရှိလာခဲ့ပြီးတဲ့နောက်စကိုင်းတောင်ယိုတိရကူကမ္ဘာဗုဒ္ဓတက္ကသိုလ်နဲ့တိရကူအပြည့်ပြည့်ဆိုင်ရာဝိပဿနာတက္ကသိုလ်တွေမှာဖက်ဆလစ်တီကွာရန်တင်းဝင်နေတဲ့တန်ဃာတော်တိလာရှင်နဲ့လူပုဂ္ဂိုလ်တွေကွာရန်တင်းရပ်ပြည့်ပြီဖြစ်တာကြောင့်နေရက်ကိုပြန်လည်ပို့ဆောင်ပေးမှာဖြစ်တယ်လို့တိရကူအပြည့်ပြည့်ဆိုင်ရာဝိပဿနာတက္ကသိုလ်ကအုတ်ချ
ဒီလရှင်6ပါးနဲ့လူပုဂ္ဂိုလ်56နှုန်းတို့ဟာလက်ရှိမှာတိရကူကမ္ဘာဗုဒ္ဓတက္ကသိုလ်နဲ့တိရကူအပြည့်ပြည့်ဆိုင်ရာဝိပဿနာတက္ကသိုလ်တွေမှာဖက်ဆလစ်တီကွာရန်တင်းဝင်နေပြီကွာရန်တင်းရက်ပြည့်ပြီဖြစ်တာကြောင့်မေလ14ရက်နေ့မနက်ပိုင်းမှာနေရက်တွေကိုပြန်လည်ပို့ဆောင်ပေးသွားမယ်လို့သိရပါတယ်။ဟိုရက်ပြည့်ဒီမိညာနေ့ကျတော်ကြီးကိုကြောမယ်ကျတော်ကြီးကအော်ရပေးမယ်နဝကမ္
ပြန်ရနိုင်ကြဆရာတို့ကိုကြောမယ်ဩဃာဒနဲ့ကြောကြမယ်ဆရာတို့ရလည်းဩဃာဒနဲ့ပြီးမယ်ဒီညဏ်ဒီပိုင်းပေါ့အဲမသွားခင်မှာ လောက်တွေဆက်နေတော့ဘာပြောမှန်းကိုမသိဘူး။ဒါပြင်မေလ၆ရက်နေ့မှာတရီလင်္ကာနိုင်ငံကတက္ကသိုလ်အသီးသီးမှာပညာသင်ကြားနေတဲ့မြန်မာနိုင်ငံကတန်ကားတော့အပါ129ပါးနဲ့လူပုဂ္ဂိုလ်49ဦးရောဟာသခိုင်းမြို့တီရကိုကမ္ဘာဗုဒ္ဓတက္ကသိုလ်နဲ့ဝိပဿနာတက္ကသိုလ်ရှိတဲ့ယောဂီဆောင်တွေမှာကွာရန်တင်း28ရက်သတင်းသုံးနေထိုင်တာအဲဒီနောက်မိမိတို့သက်ဆိုင်ရာဖုန်းတော်ကြီးကြောင့်နေအိမ်တွေမှာ